Minglawa kya? Shangong khit thit ga ne naw song ya shi thai thadin ne ko tin sat pe ba me. Shikhain bi ne min ja myo ma a chan phat sat kaun si tat phwet win a yauk 60 jaw ha. Di ka ni mana pai ma be yakhain tat daw AA tat phwet si ma a lin win yauk twa bi so ba de. Dollar yet tat twi taing pai tha de sakain dai ga Kawlin myo ko a chan phat sat tak ga in a 100 law de thos sit chin na de twat tai pwet ri tin tan ni de so de thadin ba win. Naw song ya shi thai thadin ne ko tin sat pe ba me.အခုပထမဆုံးတင်ဆက်ပေးခြင်းတရင်ကတော့ရခိုင်ပြည်နယ်မင်းမြမြို့မှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်အယောက်60ကျော်ဟာဒီကနေ့မနက်ပိုင်းမှာပဲရခိုင်တပ်တော် AA တပ်ဖွဲ့စီမှအလင်းဝင်ရောက်ခဲ့တဲ့အတွက်ကား3စီးနဲ့ခေါ်ဆောင်သွားပြီလို့မင်းပြဒေသခံတွေကပြောပါတယ်ဒီကနေ့ဖေဖော်ဝါရီလ6ရက်နေ့မနက်9နာရီလောက်မှာပဲမင်းမြမြို့ကအကြမ်းဖက်စစ်ကောင်စီတပ်သားအယောက်60လောက်ဟာလက်နက်ချအလင်းဝင်လိုက်တဲ့အတွက်ရခိုင်တပ်တော် AA တပ်ဖွဲ့တွေကနေအဲ့ဒီစစ်သားတွေကိုမင်းပြမြို့ထဲကနေကား3စီးနဲ့လာရောက်ခေါ်ဆောင်သွားတယ်လို့မင်းပြမျိုးမှာရှိတဲ့မျက်မြင်တွေ့ရှိသူဒေသခံတဦးကပြောပါတယ်။နောက်ထပ်မင်းပြဒေသခံအမျိုးသမီးတဦးကလည်းသူ့အနေနဲ့အလင်းဝင်သွားတဲ့စစ်ကောင်စီတပ်သားတွေကိုကားနှစ်စီးနဲ့တဲသွားတာပါမြင်လိုက်တဲ့အပြင်ကားပေါ်မှာအမျိုးသားတွေရောအမျိုးသမီးတွေရောကလေးတွေပါပါတယ်လို့ပြောထားပါသေးတယ်။ဒါအပြင်အကြမ်းဖက်စစ်ကောင်စီရဲ့မင်းပြအခြေစိုက်ခမရ380တရင်ကိုရခိုင်တတော် AA ကနေသိမ်းပိုက်ပြီးတဲ့နောက်မှာပဲမင်းပြမှာကြံ့နေသေးတဲ့စစ်ကောင်စီရဲ့ခမရ309နဲ့541တပ်တွေကိုAA ကတောက်လျှောက်ထိုးစစ်ဆင်တိုက်ခိုက်နေရမှာအခုဒီကနေ့မနက်ပိုင်းမှာပဲအဲ့ဒီကြံနေသေးတဲ့ခမရ309နဲ့541တရင်နှစ်ရင်းလုံးကိုပါရခိုင်တတော် AA ကနေသိမ်းပိုက်လိုက်ပြီးဆိုတဲ့သတင်းတွေပါထွက်နေပြီလို့မင်းပြဒေသခံတွေကပြောထားပါတယ်ရခိုင်တတော် AA ဟာရခိုင်ပြည်နယ်မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းတွေကိုတောက်လျှောက်သိမ်းပိုက်နေတာဟာဖေဖော်ဝါရီလ9ရက်နေ့ဖြစ်တယ်မနေ့ကမနက်ပိုင်းမှာပဲမြောက်ဦးမြို့ကစစ်ကောင်စီရဲ့ခမရ308တရင်လုံးကိုလည်းသိမ်းပိုက်လိုက်ပြီးလို့ရခိုင်တတော် AA ကနေတရားဝင်ထုတ်ပြန်ခဲ့ပါသေးတယ်ခင်ဗျတစ်ဖက်မှာတော့ကိုပိုင်ပြထန်းခွင့်အပြည့်အဝရှိတဲ့ကော်တူးလေကရင်ပြည်ကိုထူထောင်ရမှာဖြစ်တယ်လို့ KNU ဥက္ကဋ္ဌဘဒုစော့ကွယ်ထူးဝင်းကတရားဝင်ကြေညာလိုက်ပါတယ်ဖေဖော်ဝါရီလ9ရက်နေ့မှာကြာရောက်တဲ့ KNU ဖွဲ့စည်းတီထောင်ခြင်း88နှစ်မြောက်နေ့မှာဘဒုစော့ကွယ်ထူးဝင်းကပြောသွားတာပါဒါ့အပြင်လူမျိုးတိုင်းဒီမိုကရေစီအခွင့်အရေးနဲ့အမျိုးသားတန်းတူညီမျှမှုအပြည့်အဝရှိပြီးကိုပိုင်ပြထန်းဝင်ကိုအပြည့်အဝအာမခံတဲ့ Federal Democracy ပြည်တော်စုကိုတိဆောက်ပြီးတစ်ဖက်မှာလည်းကိုပိုင်ပြထန်းဝင်အပြည့်အဝရှိတဲ့ကော်တူးလေကင်ပြည်ကိုတီထောင်ရမှာဖြစ်တယ်လို့ GNU ဥက္ကဋ္ဌဘဒုစော့ကွယ်ထူးဝင်းကပြောတော့တာပါဒါအပြင်လက်ရှိကာလဟာတော်လှန်ရေးကာလတည်းမှာပဲရှိနေတာဖြစ်တဲ့အတွက်ကင်မျိုးသားစည်းရုံးရဲ့နိုင်ငံရေးရည်မှန်းချက်တွေရဖို့ရုန်းကန်လှုပ်ရှားဆောင်ရွက်နေစေဖြစ်တာကြောင့်တော်လှန်ရေးစိတ်ဓာတ်နဲ့ကြုံတွေ့လာသမျှကိုရင်ဆိုင်ကြော်လွှားသွားကြဖို့ကိုလည်း GNU ဥက္ကဋ္ဌဘဒုစော့ကွယ်ထူးဝင်းကပြောတော့ပါတယ်ခင်ဗျတစ်ဖက်မှာတော့တော်လိုင်းရဲ့တပ်တွေသိမ်းပိုက်ထားတဲ့စကိုင်းတိုင်းကကောလင်းမြို့ကိုအကြမ်းဖက်စစ်တပ်ကအင်အား800လောက်နဲ့ထိုးစစ်ဆင်လာတဲ့အတွက်တိုက်ပွဲတွေပြင်းထန်နေတယ်လို့ Kawlin Revolution KR ရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ်တက်ကိုပြောပါတယ်။ဖေဖော်ဝါရီလ3ရက်နေ့ကစပြီးအကြမ်းဖက်စစ်ကောင်စီတပ်ကကောလင်းမြို့နယ်တောင်ဘက်နဲ့မြောက်ဘက်ကိုထိုးစစ်ဆင်လာပြီးတဲ့နောက်တိုက်ပွဲတွေတောက်လျှောက်ပြင်းထန်နေရမှာဒီကနေ့ဖေဖော်ဝါရီလ6ရက်နေ့မှာလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်ဆိုပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ကတော့သူတို့စစ်ကြောင်းဖြတ်တန်းရလမ်းတစ်လျှောက်ကခြေရွာတွေကိုလည်းအကြောင်းမဲ့ဝင်းရောက်မိရှုဖြတ်စီးသွားတဲ့အပြင်စစ်ကြောင်း၅ကြောင်းခွဲပြီးအင်အား800လောက်နဲ့ Kawlin မြို့ကိုထိုးစစ်ဆင်လာတဲ့အတွက်တိုက်ပွဲတွေပြင်းထန်နေတယ်လို့ Kawlin ဒေသသတင်းရင်းမြစ်ကလည်းပြောထားပါတယ်ခင်ဗျဒီတစ်ခါမန္တလေးတိုင်းဘက်မှာလေတတအူးမြို့နယ်မှာပူစောတိအဖွဲ့ဝင်9ဝင်းနဲ့မွန်ကျော်ဆိုသူတို့2ဦးပြစ်ခတ်ရှင်းလင်းခံရပြီး2ဦးလုံးသေသွားပြီလို့တတအူးမြို့နယ်ပတ်ကဖတ်ရဲ့တာဝန်ရှိသူတူကရန်ကုန်ခေတ်တက်ကိုပြောပါတယ်ဖေဖော်ဝါရီလ9ရက်နေ့ညပိုင်းမှာပဲတတအူးမြို့နယ်မှာရှိတဲ့ပေါ့မြိုင်ကျေးရွာကပြစောတိအဖွဲ့ဝင်9ဝင်းနဲ့မွန်ကျော်ဆိုသူတို့2ဦးကိုတတအူးမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကနေတွားရောက်ပစ်ခတ်ရှင်းလင်းရမှာ2ဦးလုံးသေသွားတယ်ဆိုပါတယ်အဲ့ဒီပြစောတိ9ဝင်းနဲ့မွန်ကျော်ဆိုသူတို့2ဦးဟာစစ်တပ်နဲ့ပေါင်းပြီးဒေါ်လန်ရေးတပ်ဖွဲ့တွေရဲ့မိသားစုနေအိမ်တွေကိုကိုယ်တိုင်လိုက်ပြပြီးဖမ်းခိုင်းတာတွေဒေါ်လန်ရေးတပ်ဖွဲ့ရဲ့သတင်းတွေကိုလိုက်လံစုံစမ်းပြီးစစ်တပ်ကိုတင်ပြတာတွေအပြင်စစ်တပ်အားကိုနေကျေးရွာနေပြည်သူတွေကိုပါနှီးမျိုးစုံနဲ့ဖိနှိပ်ချိန်ချောက်ဒုက္ခပေးနေတဲ့သူတွေဖြစ်ပြီးအခုတော့သေပြီလို့တတအူးမြို့နယ်ပကဖတ်ရဲ့တာဝန်ရှိသူတူကပြောထားပါတယ်ခင်ဗျအခုတခါဆက်ချင်တာကတော့ဂင်းပြည်နယ်ကရင်ယူတမဟာ9နေမြေမှာဇန်နဝါရီလတလအတွင်းတိုက်ပွဲပေါင်း89ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကတရင်မှုအပါအဝင်စစ်သား42ဦးအသေးသေးသေကုန်ကြတယ်လို့ကရင်ယူတမဟာ9ကနေသတင်းထုတ်ပြန်ထားပါတယ်2024ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေ31ရက်နေ့အထိကျန်းယူတမဟာ9နယ်မြေမှာအကြမ်းဖက်စစ်ကောင်စီတက်နဲ့ KNLA တက်ကြတိုက်ပွဲပေါင်း89ကြိမ်ဖြစ်ပွားခဲ့တယ်ဆိုပါတယ်အဲ့ဒီလိုတိုက်ပွဲတွေအတွင်း
A jumper scouncy bugger, tayemu to u about when sita laser to uha. Type worried them abe a vidi de gonjabi. Sit a bugger all. Through a loyal low saint a tie a jada pidri ne tanya jewari go. Bonje picket, takai darile shigedelu. Can you tamha ngaye to benjama, pashi barakman? Didaka, Magwe dime bamado. Can on your nega jumpo party when bullet last way la okan, nyokin yan jewaga, you sorty gowns on tawe u usone. You saw the appointee, a jumper set a car. Don't I eat up when Yebon Ugo Pansy, nice subby, a shin lala, Michu, tapia kere, diabari. Pissing, ah. The town is a consistent yeji, massage, and bigger and knowing by la cornea nika. Eddie milking yanji, yama, a jumper set a nip, you saw the aporigo. Don't lay it for a gun, a poo on takamu. Don't lay Yebon Ugo, a jumper set a bugger, Pansy yami dore, sorry. Eddie low, Pansy yami dore, don't lay Yebon Ugo. Jumpo body win bullet last sweet la okan, milking yan jiwaga, pusoti gowns on. Tawe usounded, pusoti appointed, a jumper sitaka. Then jewelry, topi, a shin lalago, misho tapia kere, diabari. Tipis in a pata bi. A jumper sitane, pusoti re ye, ye sasa, lumusan on tapia murigo. Gabago let these jindelu, gang or di diet, drinjimika, pyotabari. Akulo, a jumper sitane, pusoti re, a shin lala, misho tapia like it, tole, yebo, na uye, double ne, video guro. Jangan kita ye telegram mah payau cuci sunai mana kimi. Okay, tapi jangan kita kan ni nasi yang sihat ni ni kau tinsa pikir apa cuci pikir tu cuci tu mana? Jangan nangge bah.